မလေးရှားမှာနေတယ်ဆိုရင် passport ရှိရုံနဲ့ merchant rate နဲ့ touch and go ကတ်လို့လို့ရတယ်ဆိုတာလူတိုင်းသိပါတယ်ဒါပေမဲ့ touch and go ကတ်မှာငွေဖြည့်ဖို့ကြတော့ 7-Eleven သွားမလား KK သွားမလားကျွန်တော်တို့စဉ်းစားနေပါတယ်ကျွန်တော်တို့တချို့တွေတော့တိမဲထင်မယ်ဒါပေမဲ့တချို့မတိသေးတဲ့အတွက်ဒီ touch and go ကတ်ချဲကို merchant rate ကတ်အနေငွေဖြည့်လို့ရတဲ့အကြောင်းကိုကျွန်တော်ဒီဗီဒီယိုမှာတင်ပြသွားမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ touch and go ကတ်ကိုငွေဖြည့်ဖို့ရတဲ့အတွက်ဆိုင်မသွားဘဲနဲ့ဒီ merchant rate အကောင့်ကနေပဲဖြည့်မှာဖြစ်ပါတယ်ဒီလိုလုပ်ဖို့ရတဲ့အတွက် merchant rate ကတ်ထဲမှာဝင်ရမှာဖြစ်ပါတယ်ကျွန်တော် merchant rate app ထဲကိုတစ်ချက်လောက်ဝင်ပါပဲဒီလို merchant rate ကတ်ထဲရောက်သွားတာနဲ့ကျွန်တော်အနေနဲ့ send money ကိုနှိပ်ရမှာဖြစ်ပါတယ်ဒီမှာ Rate now transfer တွေ့ရပါတယ် Rate now transfer ကနေကျွန်တော် transfer now ကိုနှိပ်ရမှာဖြစ်ပါတယ် transfer now ကနေ e-wallet account ကိုနှိပ်ရမှာဖြစ်ပါတယ် e-wallet account ကနေဒီမှာ touch and go account ကကျွန်တော် account number ကိုဒီ profile ပုံကိုနှိပ်ပြီးတော့ဒီမှာ account number ကို copy လုပ်ရပါတယ်ကျွန်တော်ရဲ့ touch and go account ပါပြီးရင်ကျွန်တော်ဟို account number ထဲမှာဒီ touch and go account number ကိုကျွန်တော်ရေးပါတယ်ပြီးရင် transfer နေရာမှာ bank transfer ကိုနှိပ်ရမှာဖြစ်ပါတယ်အမောက်ထဲမှာကျွန်တော်5ချက်ပဲဖြည့်ပြီးတော့ဒီမှာ select one တစ်ခုမိနေလို့အဲ့မှာ touch and go e-wallet ထဲမှာလွှဲရမှာမလို့ touch and go e-wallet ကိုကျွန်တော်နှိပ်ပါတယ် recipient refund ကကျွန်တော်တစ်ခုခုရေးလိုက်ပါတယ် K ကိုရေးပြီးတော့ကျွန်တော် send money ကိုနှိပ်ပါတယ်ဒီမှာ save recipient at favorite မှာထားရဲဆိုရင် note တစ်ခါကျရင်ဒီနံပါတ်တွေပြန်ပြီးတော့ရေးဖို့မလိုတော့ပါဘူးအဲ့ဒါကြောင့်ကျွန်တော်ဒီဟာ save ထားပြီးပြီဆိုတော့မမှတ်တော့ပါဘူးပြီးတော့ကျွန်တော် send နှိပ်လိုက်ပါတယ် send နှိပ်လိုက်တော့သူက OTP ပို့ပါတယ်ကျွန်တော်ဒီ OTP ကိုသူပြီးထားတဲ့အတိုင်းရေးပါတယ်ပြီးရင် transaction successful လို့ပြပါတယ်ဒီမှာကျွန်တော် merchant rate ကနေ touch and go ထဲငွေဖြည့်တာအဆင်ပြေသွားပါတယ်ပဲအားလုံးပဲကျေးဇူးတင်ပါတယ်